မင်္ဂလာပါရှင်။ဇာမနီယတာတိတ်မမပြန်လဲကြိုဆိုလိုက်ပါရယ်။ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ကနာမင်းသားကြီးနောင်ခွဲကညအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါရယ်။သမိုင်းတို့သမိုင်းလေးများကိုဖော်ထုတ်ခြင်းသို့မဟုတ်လူလောက၌ဖြစ်စဉ်တရားနှင့်ပတ်သက်၍သူတေသနာပြေစစ်စီရှင်ဟာလူတဝူတယောက်၏အထုပ်ပတိအတွက်ဖြစ်စေအဖွဲစီတစ်ခု၏အစဉ်လာအတွက်ဖြစ်စေအလွန်ရေးပါလာပါတယ်။တဝူတယောက်တစုတစ်ဖွဲ့တိုင်းနိုင်ငံတနိုင်ငံ၏ဖြစ်စဉ်တစ်ခု၏မှန်ကန်မှုတရားမှုဟာထိုပုဂ္ဂိုလ်ထိုအဖွဲထိုနိုင်ငံတော်၏တံပိုးမှန်ကိုသာဘုဒ္ဓကျက်ဖော်ပြနိုင်ပါတယ်။အထုပ်ပတိနှင့်သမိုင်းတို့ကလိုတိုးပူလျှော်မဟုတ်ပေရည်ဒီအတိုင်းမှတ်တမ်းတင်ထားခြင်းထို့သောမှတ်တမ်းတင်နိုင်ရဲ့သူတည်တနာပြုလို့စစ်စင်ထားခြင်းတို့သည်တော့ဂုံသိခါရှိသောရားလက်ကိုဖော်ထုတ်နိုင်မည်ပဲဖြစ်ပါတယ်။ယခုမြမသမိုင်းတစ်ခုနှင့်ပတ်သက်၍ရည်သားနေကြသောအကြောင်းအရာရှိဝနေကောမော်ကင်ကနာမင်းသားစီနိုင်ငံတော်ကိုစစ်မှုနိုင်ငံတော်အဖြစ်ရောက်ရှိအောင်ကြိုးပမ်းမှုရည်မျိုးပေါင်းတည်ထွင်နိုင်ရာကြိုးပမ်းမှုနှင့်ထိုကြိုးပမ်းချက်တို့ကတသနာပိုင်းနှင့်မင်းမင်းတို့ဤပယောကကြောင့်ပျက်စီးသွားရမှုတို့နှင့်ဆက်လင်းပြီးရေးဖွဲ့နေကြခြင်းကိုဆက်ဆင်ကြည့်လိုပါတယ်။ဘုံသောရေးသားနေကြသူတို့ဤဆိုလိုရင်းအရှုံးမှာကနာမင်းသားကြီးကနိုင်ငံတော်ကာကွယ်ရေးအတွက်ရေးမြုပ်ဘုံကိုအောင်ပင်လန်ကန်း၌စံသက်ဖောက်ခွဲခဲ့ပါတယ်။ထိုဖောက်ခွဲသံကိုကြားရသောသဒ္ဓနာပိုင်းဆရာတော်ကြီးကတတဝါမြတ်ပျက်စီးမိကိုစိုးရင်ဆိုးရင်၍ဟုဆိုကောင်းနန်းတော်တွင်ဆုံးဆားနေရမှလက်စည်းပြီးထပြန်သွားပါတယ်။ဒါကြောင့်မင်းတို့မင်းကဘုံဆက်လက်မဆန်းတရင်လက်နက်များမထုတ်ရင်ပြိပင်ခဲခြင်းကြောင့်ကနာမင်းသား၏လက်နက်စီမံကိန်းများပျက်စီးပြီးနေဆိုင်တို့ကအလွယ်တကူချူးချော်သိမ်းပိုင်နိုင်ခဲ့သည်ဟုရေးဖြစ်ပါတယ်။ဒီအဆိုမှာအရေပြောနှုတ်ပြောစကားခောက်တင်းကောက်စကားတွေမှာစားရဲပီတွေရောက်လာဟန်တူပါတယ်။ဒီအဆိုကိုထိရှားစွာစစ်စစ်ကြည့်လိုက်ရင်မခိုင်းလုံဆောင်သည့်သာပါတယ်။မိမိတို့ငယ်စဉ်ကအထက်ပါအဆိုကိုပင်လက်ခံမိပြီးမင်းတို့မင်းနဲ့သဒ္ဓနာပိုင်းဆရာတော်တို့အပေါ်ဝေဖန်မိခဲ့ဘူးပါတယ်။နောက်စားဖန်အားများလာတော့အခါမှာအထက်ပါအဆိုမှမခိုင်းလုံဆောင်တွေ့လာရပါတယ်။ဤအကြောင်းနဲ့ပတ်သက်၍ဆရာဦးညိုမြ၏ကုန်းမော်ရှာပုံတော်တွင်ကနောင်မင်းခဲလီသမ ्या ဟုသောခေါင်းစဉ်အောက်တင်ဖော်ပြထားပါတယ်။ဤဖော်ပြချက်ဟာလည်းဆရာဦးညိုမြ၏ကိုပိုင်လက်ရာမဟုတ်ပါဘူး။ကုန်းမော်ရှာပုံတော်စာအုပ်မထုတ်ဝေမိကဆရာကြီးဦးရှမ်းမြမြကေတူရေးသားခဲ့သောမန္တလေးမတ်တမ်းတိုင်းရိုက်ကောင်းလို့ထားခြင်းဖြစ်ပါတယ်။နတ်တလိမတန်တွင်ရေမြို့ပုံ၏ဆက်သိန်းဟူသောဆောင်းပါ၌အောင်ပင်လန်ကန်တွင်ကနာမင်းသားကြီးရေမြို့ပုံဆက်သက်စဉ်ပောက်ကွဲတဲ့ကြီးမြင်းတုံလုံးသွားကြောင်းဖွဲရှင်ကနန်းတော်တွင်စွန့်ကပ်ပွဲရှိသဒ္ဓနာပိုင်းဆရာတော်ကြီးကစားလက်စာစွန့်ကိုရက်ဆိုင်လိုက်ပြီးတရဝါများပျက်စီးမိကိုစိုးရင်တီဟုမိန်ကြကြောင်းမင်းတို့မင်းကြီးကကနာမင်းကိုဖျောင်းပြပြီးလက်နက်စီမံကိန်းကိုရုတ်သိမ်းခိုင်းပါမည်ဟုတာဝန်ယူလိုက်ကြောင်စသည့်သဘောမျိုးပါဝင်သောကနောင်မင်းသားလိုင်ဒိတ်ခေါင်တင်နှင့်ရောမင်းကြီးဥပိုးလိုင်တို့အပြင်လည်းအရှိချာပြောင်းရဝိတုပုံစံဇလန်းဆင်ထားပါသည်။ဦးညိုမြကအဆိုပါဇလန်းလေးကိုသူ၏ဆောင်းတွင်တားရိုက်ကောင်းသောဖော်ပြထားခြင်းဖြစ်ပါသည်။၎င်းဇလန်းလေးဟာနှုတ်ပြောမယ်သားမှတဆင်ပြင်ပွားလာသောနန်းတွေးပုံမင်းတပုတ်ဖြစ်ပါသည်။ထိုပုံမင်းဟာအရေးစကားမှတဆင်စာရဲပီတဲ့ဝင်လာသောအခါလူသိများလာပါသည်။ထိုစာကိုရေးသားသူများကအမြဲကလေးစားလောက်သူများလည်းဖြစ်ပြီးအများဖက်ရှုတင်သောစောင်းများအဖြစ်သတ်မှတ်လိုက်သောအခါပုံမိုခိုင်မာတွင်တင်အောင်ဖြစ်သွားပါသည်။ဆရာကြီးနှုတ်စလုံးကစာပေလောကတွင်နေလိုလားလို့ထင်ချောင်းသူများဖြစ်ကြပါသည်။ဆရာကြီးများခေတို့၏နန္ဒလိမတန်းကတခါတော့မြန်မာစာသင်ယူ၌ဘဝတုဒ္ဓဖက်စာအဖြစ်ပြတင်းခင်ရပြီးဆရာကြီးဦးမြတ်၏ကောင်းမွန်ရှာပုံတော်ကတမိုင်းလေးလာရေးနေပေတွင်အလေးလောက်ကန်စာအုပ်အဖြစ်သတ်မှတ်ခြင်းခံရသောအခါမှာရေမြို့ဘုံ၏ဇသိန်းဇလန်းလေးဟာတမိုင်းပြည့်မှန်အဖြစ်တွင်ကျေလာခဲ့ပါသည်။အစ္စလမ်လေး၏ဩဇာနောက်လိုက်၍နောက်ကိစာရေးဆရာအရှုကမင်းတို့မင်းနှင့်သဒ္ဓနာပိုင်တို့၏ဘေယောကကြောင့်ခင်မီလက်နက်နိုင်ငံတည်ထောင်ရေးပျက်စီးသောသဖြင့်မြမလူလည်း၏အလွယ်တကူဆုံးရှုံးသွားခဲ့သည်အောင်လာ၍ရေးကြပါသည်။သူတို့များတဲ့တွင်ဆရာတရဝန်လက်ကတော်စိန်တွင်ဆရာဘုန်းတော်တို့ကဲ့သို့နမိတော်ပုဂ္ဂိုလ်များပါဝင်နေပါသည်။နောက်ထပ်လည်းစိတ်ဝ
ွင့်စားဝယ်သမိုင်းစုစုလိုကိုကောင်းနှုတ်တင်ဆက်ရေးသားပေါ်များပေးမှဖြစ်လို့ Channel လေးကို Like နဲ့ Subscribe လေးပြုလုပ်ပေးဖို့မေတ္တာရက်ခံပါတယ်။